သတင်းဆောင်မတွေကိုတင်ပြသွားပါမယ်ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးနီကီဟေလီကအီရန်အစိုးရကိုစန့်ကျင်ဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးတော့ကမ္ဘာကြီးအနေနဲ့နှုတ်ဆက်မနေကြဘူးနဲ့ဆန္ဒပြသူတွေရဲ့တောင်းဆိုချက်တွေကိုအားလုံးကြားနိုင်အောင်ကူညီရမယ်လို့အင်္ဂါနေ့ကပြောဆိုလိုက်ပါတယ်။ PO သတင်းထောက်မာဂရက်ဘက်ရှာကုလသမဂ္ဂကနေပေးပို့တဲ့သတင်းလွှာကိုတော့ကိုအောင်အောင်ကတင်ပြပေးထားပါတယ်ရှင်။အီရန်ရင်းနဲ့ပတ်သက်ပြီးလျှက်တပြက်ကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းကုလဆိုင်ရာအမေရိကန်သံအမတ်ကြီးနီကီဟေလီကအီရန်နဲ့ပတ်သက်ပြီးတော့အရေးယူဆောင်ရွက်ဖို့ကုလသမဂ္ဂမှဆွေးနွေးအဖြစ်ရှာသွားမယ်လို့ပြောလိုက်ပါတယ်။ We must not be silent. အီရန်ပြည်သူတွေကလွတ်လပ်မှုအတွက်တောင်းဆိုဆန္ဒပြနေချိန်မှာအားလုံးကအတန်တိတ်ပြီးဒီတိုင်းကြီးတယ်လို့မရပါဘူး။လွတ်လပ်မှုကိုမျက်နှာဦးတူတိုင်းသူတို့နဲ့အတူရပ်တည်ရပါပဲ။အီရန်နိုင်ငံကလက်ရှိအခြေအနေနဲ့ပတ်သက်ပြီးကုလသမဂ္ဂအရေးပေါ်အစည်းအဝေးကျင်းပဖို့နဲ့ဂျနီဗာအခြေစိုက်ကုလလူခွင့်ကောင်စီမှလည်းဆွေးနွေးကြဖို့သူ့အနေနဲ့တောင်းဆိုမှာဖြစ်တယ်လို့ဟဲလေးကပြောပါတယ်။နိုင်ငံတွေရဲ့ပြည်တွင်းရေးထဲနိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်ချင်းချောက်မှုတွေဖြစ်လာမှသာအရေးယူကြံတွေလေးရှိတဲ့ကုလလုံခြုံရေးကောင်စီအနေနဲ့အီရန်နိုင်ငံကဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးဘယ်လိုကြံတွေမလဲဆိုတာကတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒါပေမဲ့လည်းအမေရိကန်ဟာဂျေရုဆလင်ကိုအစ္စရေးနိုင်ငံမြို့တော်အဖြစ်သူသဘောနဲ့သူရက်တီဆုံးဖြတ်ခဲ့တာတွေလည်းရှိခဲ့တာကြောင့်အီရန်ရင်းနဲ့ပတ်သက်ပြီးတော့ကုလလူခွင့်ရေးကောင်စီမှဆွေးနွေးဖို့အခုလိုပြောဆိုလာတဲ့အပေါ်တန်တမန်နေဂျာအငင်းပွားစရာဖြစ်လာနိုင်တာပါ။အီရန်လူထုရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့ထက်အကြမ်းဖက်ဝါဒပြန်ပွားအောင်သာဥတီလှုပ်ဆောင်နေတဲ့အီရန်အာဏာရှင်ဆိုရပေါ်လူထုကစိတ်ပြက်လက်ပြက်ဖြစ်နေတယ်လို့သမ္မတ Trump ရဲ့အမျိုးသားလူမျိုးရေးအကြံပေး HR McMaster ကပြောထားပါတယ် That this regime be denied the resources it needs အီရန်အစိုးရရဲ့ပြည်နှိပ်မှုရန်လျားတွေဆက်လက်ပတ်နိုင်အောင်အထောက်အကူပြုနေတာတွေကိုဖြတ်တောက်ပစ်ဖို့အရေးကြီးပါတယ်တန်တမာရေးရကြိုးပမ်းမှာဖြစ်တယ်လို့ဒဏ်ခပိတ်ဆို့မှုတွေလည်းချမှတ်ဖို့လိုပြီးအခုအခါမှာလူတို့ရဲ့မကျေနပ်မှုတွေပေါ်ထုတ်လာတာကိုလည်းတွေ့ရပါတယ်။ဒါဟာအီရန်အာဏာရှင်အနေနဲ့အီရန်လူထုအပေါ်မှာသာမဟုတ်ပဲကမ္ဘာကြီးအပေါ်မှာလည်းဘယ်လိုပြုမှုဆက်ဆံလဲဆိုတာကိုတွေ့နေပါတယ်။2015ခုနှစ်ကကမ္ဘာအင်အားကြီးနိုင်ငံတွေနဲ့အီရန်ကြားရရှိခဲ့တဲ့နျူကလ িয়ার ရေးသဘောတူညီချက်နဲ့ပတ်သက်ပြီးအဲဒီသဘောတူညီချက်အတိုင်းဆက်ထားရှိသွားမသွားနဲ့ပိတ်ဆို့တန်ခတ်မှုအသစ်ထပ်မံချမှတ်ဖို့အမေရိကန်အနေနဲ့အခုလောက်ကုန်ပိုင်းမှာပြန်လည်သုံးသပ်ခွင့်ရပါလိမ့်မယ်။သမ္မတဥပမာလက်ထက်ကအီရန်နဲ့ရရှိထားတဲ့သဘောတူညီချက်တွေကိုသမ္မတဒေါ်နယ်ထရမ့်က2019အောက်တိုဘာလအတွင်းပယ်ဖျက်ထားခဲ့ပြီးတဲ့နောက်ဒီကိစ္စနဲ့ပတ်သက်ပြီးလွှတ်တော်ကသုံးသပ်အတည်ပြုပေးရမှာဖြစ်ပေမဲ့အခုချိန်ထိဘာမှဆောင်ရွက်တာမျိုးမရှိခဲ့ပါဘူး။ဒါပေမဲ့လက်ရှိအီရန်နိုင်ငံရဲ့အခြေအနေတွေကြောင့်အီရန်ဆိုရပေါ်ကိုအမေရိကန်လွှတ်တော်မတ်တီကဖိအားပေးကျင်နေတဲ့ဆန္ဒရှိနေနိုင်ပါတယ်။အမေရိကန်အနေနဲ့အာဏာရှင်အစိုးရပြုတ်ကျသွားစေချင်လားဆိုတဲ့အမေးကိုအိမ်မီရောပြောခွင့်ရဆရာဟက်ကဘီဆန်ဒါစ်ကအခုလိုဖြစ်ကြားခဲ့ပါတယ်။I think the ultimate end game would be that ဒီလိုလူနေတဲ့ခြေကလူခွင့်ရေးတွေရရှိဖို့ဟာအကြီးမားဆုံးမျှော်လင့်ချက်ဖြစ်တယ်လို့ထင်ပါတယ်။အီရန်နေတဲ့အကြမ်းဖက်ဝါဒထောက်ခံပတ်ပိုးပေးနေတဲ့လောက်ရက်တွေရက်ဆိုင်သွားဖို့သမ္မတကအသေးချာမြင်ချင်ပါပါ။ကမ္ဘာကြီးအနေနဲ့လည်းအဲ့ဒါလိုမြင်တွေ့ချင်ပါပဲလို့ထင်ပါတယ်။ဆယ်စုနှစ်တည်းနဲ့ချီဖိနေအုပ်ချုပ်ခဲ့တဲ့အီရန်အာဏာရှင်အစိုးရပေါ်ဘလောက်ကြာကြာဆက်ပြီးတော့ကန့်ကွက်ဆန့်ကျင်ဆန္ဒပြသွားမလဲဆိုတာကတော့စောင့်ကြည့်ရမှာပါ။အီရန်သမ္မတဟက်ဆန်ရိုဟာနီကတော့ဒီဆန္ဒပြပွဲတွေဟာမကြာခင်ရပိုင်းအတွင်းပြီးဆုံးသွားမှာဖြစ်တယ်လို့တူရကီသမ္မတကိုဒီကနေ့မှတယ်လီဖုန်းဆက်ပြောကြားခဲ့ကြောင်းသတင်းတွေထွက်ပေါ်လာပါရခင်ဗျာ။